အားလုံးပဲမင်္ဂလာပါ ဒီနေ့သမီးအရင်ဆုံးနေနဲ့စိတ်ထားရန်ကောင်းပြီးတော့သမီးနဲ့သမီးရဲ့မောင်လေးဝီလျံကိုရမ်းချစ်တဲ့အမေတယောက်ပေးထားတဲ့ဖျားသခင်ဂျေဆူရောကိုချီးမွမ်းပါတယ်အခုဆိုရင်ပပလည်းမရှိဘူးဆိုတော့မမကပဲအိမ်တော်ဦးစီးအနေနဲ့ရောပြီးတော့အမေတယောက်အနေနဲ့ပါနေရပါတယ်မမအရန်ပြင်မှန်းပါတယ်သူအမှန်တိုင်းပြောရရင်မမကစိတ်ကောလူပါပြင်မှန်းပါတယ်သူအလုပ်တွေသူတယောက်တည်းအလုပ်တွေဆွတ်လုပ်ပြီးတော့အဆုတယောက်တည်းအလုပ်တွေတအားလုပ်တော့သူလက်တွေလည်းနာပါတယ်စီရတိုင်းအကားရဲ့စီရတိုင်းကိုမကင်နိုင်တဲ့အထိဘောပံအိုရောင်မှာမကင်နိုင်တဲ့အထိလက်တွေကျင်ပါတယ်ပြီးတော့သူနှလုံးလည်းခဏခဏဘယ်လိုပြောရမလဲအောင့်ပါတယ်ပေါ့နော်ဒါပေမဲ့ဒီလောက်တော့မှမကြမ်းမအောင်ဆိုရင်တော့မှဒီလိုဒီလိုနာကျင်နေတာတော့မှမမတခါလေးကြာနော်အမြဲတမ်းလို့သမီးနဲ့သမီးမောင်လေးအတွက်လိုလိမ့်သိမ်းမရှိအောင်လို့အမြဲတမ်းအစင်းသစ်ပါမဆိုအကုန်လုံးပြင်ဆင်ပေးတဲ့အမေတယောက်ဖြစ်ပါတယ်ဒီလိုမမနာကျင်နေတဲ့အချိန်ကျရင်သမီးနဲ့သမီးမောင်လေးကဒီလိုအပိစကားတွေပြောတာရယ်ပြီးတော့နှိပ်ပေးတယ်ပြီးတော့တီတီတတာသွားလှုပ်ပြီးအပင်နာမှာသွားပြီးတော့ချွဲတာလို့လှုပ်တဲ့အချိန်ကြီးအဲ့လိုမျိုးလှုပ်ပေးတာလွယ်လို့ပြီးတော့ဆူတောင်းမိတယ်ပေါ့နော်အဲ့ဒါလွယ်လို့ဘာမှလှုပ်ပေးနိုင်တာမရှိပါဘူးဒါပေမဲ့သမီးကလည်းစကားဘယ်လိုပြောရမလဲနွဲ့နွဲ့လေးမပြောတတ်တဲ့သူတယောက်ဆိုတော့မမအောင်အပိစကားပြောဘယ်လိုပြောရမလဲမသိတော့မမကိုပြောမမလို့နောက်ထပ်ရှင်းနဲ့ပဲဆောင်လို့နောက်ထပ်ရှင်းနေပြီရင်လို့သမီးသမီးလှုပ်ချင်တဲ့အလုပ်ကိုရပြီးသွားပြီဆိုရင်လို့မမအိမ်မှာပဲနေလို့ဘာမှမလုပ်နဲ့ဘာစုဘာမှမလုပ်နဲ့လို့မိကုံလုပ်မယ်လို့မမကပြောတာပေါ့ပြောတော့ပြီးပြောလဲပြောပေါ့သမီးကိုသမီးပြန်စဉ်းစားကြည့်တော့ရှင်းနေဆိုတာလက်ချိုးကြီးလာရင်လက်ချောင်းကြီးအများကြီးပဲပေါ့နော်ဒါပေမဲ့ဒီရှင်းနေကကြာတယ်လို့ထင်ရပါမယ်မှန်တိုင်းပြောရင်သမီးအရင်စိတ်ပူမိပါတယ်အခုပပလည်းမရှိဘူးဆိုတော့သမီးတို့မှမမတယောက်ပဲရှိပါတယ်အဲ့တော့မမတနေ့ကျရင်မကောင်းဖြစ်ပြီးမမဘယ်လိုပြောမမကို lose ကမှာသမီးအရင်စိုးရိမ်ပါတယ်အရင်ကြောက်မိပါတယ်ဒါပေမဲ့ဒီလိုမျိုး negative thought တွေဝင်လာတိုင်းမမကိုဖျားလက်ထဲပဲသမီးတို့မိသားစုတစုလုံးဖျားလက်ထဲပဲအပ်ပြီးတော့ဖျားကိုပဲသမီးဆူတောင်းပါတယ်အားလုံးကရရကဖျားသခင်ပဲတက်နိုင်ပါတယ်။သမီးသမီးတို့မိသားစုကဖျားသခင်ရွေးကောက်ထားတဲ့မိသားစုဖြစ်တဲ့အတွက်ဖျားသခင်ဘေးနားမှာသမီးတို့အမြဲတမ်းသမီးတို့ရဲ့ဘေးနားမှာဖျားသခင်အမြဲတမ်းရှိနေဆိုတာသမီးယုံကြည်ပြီးတော့ဖျားသခင်ကိုဆုတောင်းပါတယ်။သမီးတို့မိသားစုဖျားသခင်ကွဲကသွေးတော်နဲ့ကွဲကားတယ်ဆိုတာသမီးတို့ယုံကြည်ပါတယ်။ပြီးတော့မမရဲ့ယေရှုမမကိုလည်းယေရှုတင်စရာရှိပါတယ်။ယေရှုအများကြီးတင်စရာရှိပါတယ်။သမီးတို့ပေါ့ပြန်နေနေတတ်တဲ့မင်းကလေးတယောက်ကိုအမြဲတမ်းတုန်တင်ဆုံးမပြီးရဲ့အတွက်ကျေးဇူးတင်ပါတယ်။ဘလောက်တောင်သူမီးနမောနမက်တက်လဲဆိုတော့လမ်းဖြောင်းဖြောင်းရှောင်းရင်တော့မှမရှိရှိတဲ့ဟာနဲ့ခလုတ်တိုက်တတ်တယ်။ပြီးတော့အခန်းထဲမှာအခန်းထဲကနေပြီးတော့အပြင်ထွက်တဲ့ချိန်မှာအခန်းထဲမှာရှိတဲ့တကားရဲ့ဘူတီနဲ့လက်နဲ့တိုက်မိပြီးတော့လက်မှာညူရောင်ဖြစ်သွားလို့ပေါ့ဘရူးစီဖြစ်သွားတတ်တယ်။ပြီးတော့ခဏခဏလဲဟိုမေးဒီမေးလောက်တတ်တယ်။ဒီလိုမျိုးဒီလိုမျိုးနမောနမေလို့တက်တဲ့သမီးတယောက်အငြင်းတန်းတွန်တင်ဆုံးမပေးနေတဲ့အတွက်မမရဲ့ဂျေဆုတော်ကိုချီးမွမ်းပါတယ်။ဂျေဆုတော်ကိုဂျေဆုကိုတင်ပါတယ်။ပြီးတော့သမီးကဒီလိုမျိုးအငြင်းတန်းနမောနမေဟာရီပဲလုံနေမမကပြောရဲပေါ့နော်။ငါနေ့ကဘလို့စိတ်ချမလဲ။ငါနေ့ကဘလို့စိတ်ချမလဲ။အခုဆိုအဲ့ phrase ကမမအငြင်းတန်းလို့ပြောနေတဲ့ phrase ဖြစ်တယ်ပေါ့နော်။ငါနေ့ကဘလို့စိတ်ဒီစကလစက phrase လေးရပါဘာဒါပေမဲ့ဒီ whole sheet တစ်ပတ်ကပဲသမီးမမကို promise လုပ်ထားပါတယ်မမလို့မမစိတ်ချနိုင်တဲ့သမီးတယောက်ဖြစ်နေဖြစ်နိုင်အောင်လို့သမီးတင်မမယ်သမီးပြုပြင်မမယ်လို့ဒါဟာလေဖျားသခင်ရဲ့အကူအညီနဲ့ဖျားသခင်ဘေးနားမှာရှိမှသာလုံနိုင်မှာဖြစ်ပါတယ်နောက်ဆုံးအနေနဲ့တော့သမီးတို့နှစ်ယောက်ကိုအမြဲတမ်းအကောင်းဆုံးဆုံးမှာပြီးတော့အကောင်းဆုံးဘေးနားမှာအမြဲတမ်းရှိပြီးလို့နေအမြဲတမ်းဘေးနားမှာရှိပြီးတဲ့မိတယောက်ပေးထားတဲ့အတွက်ဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်။နောက်ထပ်တယောက်သမီးကျေးဇူးတော်ကိုချီးမွမ်းလိုပါသေးတယ်။အဲ့ဒါကတော့သမီးကိုအမေတယောက်လို့သမီးရဲ့မိတယောက်လို့ချစ်တဲ့သမီးရဲ့အတော် Helen ရဲ့အမေဖြစ်ပါတယ်။ Helen သမီးကိုငယ်ငယ်လေးကတည်းကထိန်းမိလာတာပေါ့နော်။ငယ်လေးတည်းက
မူချိုပို့ပြီးဆိုရင်လည်းသမီးကမူချိုထဲမှာငိုနေတော့သူကတကားပေါက်ကနေချောင်းကြည့်ပြီးတော့သူကလိုက်ငိုနေတာပေါ့သမီးကိုခုံအောက်ထဲမှာလိုက်ပြီးသမင်းကုန်းပြီးတော့ကျွေးတာပေါ့နော်အဲ့လိုအဲ့လောက်ထိတောင်ချစ်ခဲ့တဲ့အတော်တယောက်တည်းလည်းသမီးအမေအနေနဲ့ဒီကနေပြီးတော့ကျေးဇူးတော်ကိုကျေးဇူးတင်ပါတယ်ဟုတ်မမရောဒီရောသမီး I love you လို့ပြောချင်ပါတယ်လလုံးကလည်းမမရောနှစ်ယောက်လုံးချစ်ပါတယ်